Gospel Postcard မြန်မာမှာငွေထွေးလိုက်လဲစွာကြိုးဆိုပါရယ်ကြည့်ရှုနားဆင်နေသူများအားလုံးအပေါ်မှာဖျားရှင်ရဲ့ငြိမ်သက်ခြင်းနဲ့ကျေးဇူးတော်အပေါင်းတည်ရောက်တည်ရှိနေပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရယ်ကဘာဦးကျမ်းအခန်းကြီး1အပိုင်ငယ်21ကနေ28ထို့သို့လျင်ရေသည်တရိษံအမျိုးအလိုက်များပြားစွာမွေဖွာ၍ငါးကြီးအစရှိသောအသက်ရှင်၍လှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းပြန်တက်သောညှက်မျိုးအပေါင်းတို့ကို၎င်းဖျားသခင်ဖန်ဆင်း၍ထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏ဖျားသခင်ကလည်းများပြားစွာမွေဖွာကြလော့ပင်လယ်ရေများကိုပြည်စေကြလော့မြက်တို့လည်းမြေပေါ်၌များပြားစေတည်းဟုထိုတရိษံတို့ကိုကောင်းချီးပေးတော်မူ၍ညဦးနှင့်နက်နက်သည်ပင်စမနီရဲ့ဖြစ်လေ၏တဖန်ဖျားသခင်ကမြေသည်အသက်ရှင်သောတတဝမျိုးတည်းဟုသောသားရင်တို့ကို၎င်းတွားတတ်သောတရိษံတို့ကို၎င်းသားရဲမျိုးတို့ကို၎င်းမွေးဖွားစေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏ထို့သောဖျားသခင်သည်သားရဲမျိုးသားရင်မျိုးမြေပေါ်မှတွားတတ်သောတရိษံမျိုးအပေါင်းတို့ကိုဖန်ဆင်း၍ထိုအမှုအရာကောင်းသည်ကိုမြင်တော်မူ၏တဖန်ဖျားသခင်ကငါတို့ပုံတရံနှင့်တညီတတရံတူးလူကိုဖန်ဆင်းကြစို့သူသည်ပင်လယ်ငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေတပင်လုံးနှင့်တကွမြေပေါ်မှတွားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန့်တော်ရှိ၏ထို့သောဖျားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဖျားသခင်ဤပုံတရံတော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလျင်အချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လယ်ငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှလှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးကြလောဟုမိန့်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏အချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ကဘာဦးကျမ်းအခန်းကြီး1အပိုင်ငယ်28စွန့်စားရန်အတွက်ဖန်ဆင်းထားသည်မကြာမီကကျွန်ုပ်ရှာဖွေတွေ့ရှိခဲ့သောအရာကအံ့ဩဖွယ်ဖြစ်သည်ကျွန်ုပ်အိမ်အနီးရှိတပ်ပင်စူးပေါက်နေသည့်နေရာသို့ဖုံထနေသည့်လမ်းအတိုင်းရှောက်သွားရန်မြက်ွယ်ရာ၌ရှိနေသည့်အိမ်လုကစားကွင်းကိုမြင်ခဲ့သည်မျောစင်သို့တက်ရန်တုတ်ချောင်းများဖြင့်ပြုလုပ်ထားသောလေကားတစ်ခုတက်ကိုင်းတွင်ချိတ်ဆွဲထားသောကေဘယ်ကြိုးဟောင်းများနှင့်ပြုလုပ်ထားသည့်တန်းများတက်ကိုင်းများကြားတွင်ကြိုးတရာတစ်ခုပင်ရှိနေသည်တစုံတစ်ယောက်ကတက်သားနှင့်ကြိုးဟောင်းများကိုစမ်းသပ်စွာတီးထွန်းပြောင်းလဲလိုက်ခြင်းတည်းဆွစ်ဇာလန်သမားတော်ပေါထော်နီယာကကျွန်ုပ်တို့သည်ဖျားသခင်၏ပုံတရံနှင့်အညီဖန်ဆင်းခံရခြင်းကြောင့်စွန့်စားရန်ဖန်ဆင်းခံရသည်ဟုယုံကြည်သည်ဖျားသခင်သည်စัจ java ရာတစ်ခုကိုဒီထွန်းရန်စွန့်စားတကယ်သို့အကောင်းအဆိုးကိုရွေးချယ်နိုင်သောလူသားများကိုဖန်ဆင်းရန်စွန့်စားတကယ်သို့ကျွန်ုပ်တို့အားများပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ဟုခေါ်တကယ်သို့ကဘာမြေကြီးကိုအကျိုးရှိရှိအုပ်ဆိုးစဉ်တီထွန်ရန်စွန့်စားပြီးအသက်သောအရာများကိုဖန်တီးရန်ကျွန်ုပ်တို့၌လည်းတွန်းအားတစ်ခုရှိသည်စွန့်စားမှုများကကြီးသည်ဖြစ်စေသေးငယ်သည်ဖြစ်စေ၎င်းတို့သည်အခြားသူများအတွက်အကျိုးဖြစ်စေသောအခါအကောင်းဆုံးဖြစ်သည်၎င်းကစားကွင်းကိုလူတို့တွေးရှိပြီးပျော်ရွှင်နေခြင်းကိုဖန်တီးသူများကခြေနှက်လျက်ဝမ်းမြောက်မှုခံစားရလိမ့်မည်ဟုကျွန်ုပ်ထင်မြင်မိသည်တေဂီတာအသက်ကိုဖန်တီးခြင်းဧဝံဂေလိတရားဝေမျှရန်
ပုံစံသစ်များကိုရှာဖွေခြင်းဝေးကွာစင်းကားသွားသောအိမ်ထောင်ရေးကိုပြန်လည်ဆန်းသစ်စေခြင်းမြည်သည့်ပင်ဖြစ်စေစွန့်စားမှုအမျိုးမျိုးကကျွန်ုပ်တို့၏နှလုံးသားကိုလှုပ်ရှားစေပါသည်ယခုချိန်တွင်မြည်သည့်အလုပ်သို့မဟုတ် project အသက်ကိုတင်အရေးတကြီးလှုပ်ဆောင်နေရသည်။ဘုရားသခင်သည်တင့်အားစွန့်စားမှုအသက်တစ်ခုစီသို့ပို့ဆောင်ကောင်းပို့ဆောင်နေပေမည်။တမန်ကျမ်းစာမှဘုရားသခင်၏စွန့်စားတည်ထွင်ခြင်းကိုတင်မြေကဲ့သို့တမျိုးတစ်ဖုံမြင်သည်။ကိုရောဤစွန့်စားမှုများကကျွန်ုပ်တို့ဤကိုယ်ပိုင်စွန့်စားမှုကိုမြေသို့လှုပ်ဆော်ပေးနိုင်သည်။စွန့်စားဆန်းတဲ့တည်ထွင်သူဘုရားသခင်ကိုရောနှင့်အခြားသူများကိုချစ်သည့်စိတ်အားဖြင့်စွန့်စားမှုအသက်တစ်ခုပြုလုပ်ရန်ပို့ဆောင်ပေးတော်မူပါ။အာမင်။ Gospel Podcast မြန်မာကိုကြည့်ရှုနားဆင်နေသူများအားလုံးအပေါ်မှာဘုရားသခင်၏နှုတ်ကပတ်တော်မှပညာတော်များကိုရရှိပိုင်ဆိုင်လျက်ပုံမပြည့်စုံကြွယ်ဝသောဘဝအသက်တာများပိုင်ဆိုင်နိုင်ကြပါစေ။